ထဲမှာမျက်ရှာမိရဲ့အပြည့်ပုံမိမိလုံသလားမိမိဖြစ်စင်းနေနေတာအကျဉ်းနာရီများစွာတောင်းစင်ပေးသူခြေသိမ်းမိမိမိခြေစည်းကြည့်ရဲ့မိမိကာလီမိုက်တာတည်ရဲ့ခင်လွတ်ချက်တဲ့အမြင်ပေါ်Yes, I'm here, please.